တိုင်းဝင်ကြီးချုပ်ပြရာယွတ်ချန်အိုချာဟာကိုဗစ် -19 ကဲ့ရောဂါကာလအတွင်းအများပြည်သူအထိတ်တလန့်ဖြစ်စေတဲ့သတင်းဖြန့်ဝင်ခြင်းကိုတားမြစ်တဲ့အမိန့်ကိုပြန်လည်ရုပ်သိမ်းခဲ့ကြောင်း Channel News Asia ကយေတာဖော်ပြထားပါတယ်။အဆိုပါတားမြစ်တဲ့အမိန့်ကိုအစိုးရပိုင်းကထုတ်ခဲ့ပြီးရေမိန့်ရကဲ့ရောဂါကာလအတွင်းအများပြည်သူအထိတ်လန့်ဖြစ်စေခြင်းသတင်းချက်လက်ပြည်ရင်းစေခြင်းနဲ့အရေးပေါ်အခြေအနေ၌နှားလွယ်မှုလွဲစေခြင်း နိုင <Notre S 2> <pr> ¿So ¿Well, ်ငံတော်လုံခြုံရေးတည်ငြိမ်အေးချမ်းရေးကိုပြျက်ပြားစေခြင်းအလို့ငှာဖော်ပြရည်သားမှုမပြည့်လောက်ကြဟင်ရည်ရွယ်တာဖြစ်ပါတဲ့ရေမိန်ရထိုင်းမျိုးသားရုပ်တံထုတ်လွှင့်ရင်းနဲ့တလီကွန်ဆက်သွယ်ရေးကော်မရှင် NBTC မှာလိုအပ်တဲ့အစီအပိုင်းလိုက်အင်တာနက်ဝန်ဆောင်မှု၌၎င်းတို့မလိုလားအပ်သောအကြောင်းအရာများဖြတ်တောက်ပိတ်ဆို့ရန်ဝန်ကြီးချုပ်ကလုတ်ပိုင်းတွင်ပေးထားတာဖြစ်ပြီး NBTC ဟာဥပဒေအရအေးအေးယူရန်ရဲတက်ဖွဲ့သို့လည်းတင်ပြပေးနိုင်တာဖြစ်ပါ အစိုးရကန့်တချက်ကိုထိုင်းနိုင်ငံရှိလူခွင့်ရေးတက်ကြလှုပ်ရှားသူတွေနဲ့သတင်းနောက်တွေကပြင်းပြင်းထန်ထန်ဝေဖန်ခဲ့ကြပြီးဩဂုတ်လ၂ရက်နေ့ကသတင်းမီဒီယာကုစလေတွေနဲ့လူခွင့်ရေးရှေ့နေတွေကဘ ෝජ ုံကြီးပရာယိုရဲ့အမိန့်ပြန်လဲရုပ်သိမ်းဖို့ရက်ဖက်တရားယုံတရားယုံတို့မြစ်တာရက်ခန့်တီစာပေးပို့ခဲ့ပါတယ်။နောက်ပိုင်းမှာ၎င်းအမိန့်ပါတားမြစ်ချက်တွေကလူခွင့်ရေးနဲ့လွတ်လပ်ခွင့်ကိုမလိုလားအပ်ဘဲဆုံးရှုံးစေကြောင်းဆုံးဖြတ်ခဲ့ပြီးအင်တာနက်ပိတ်ဆိုတဲ့ကိစ္စဟာဥပဒေနဲ့ဆန့်ကျင်ပြီးကယောဂါကာလအတွင်းအင်တာနက်မဖြစ်မနေသုံးဆဲရခြင်းကိုလည်းတရားယုံကအတိအမတ်ပြုတ်ခဲ့ပါတယ်။